China ရဲ့အရှေ့မြောက်ပိုင်းမုကရာဟန်ပြည်နယ်ကနေတလုံးမှာအဖေ့ရဲ့တနက်ကိုရှူပြီးမိဘတွေကိုပြစ်တတ်လိုက်တဲ့အသက်18နှစ်အရွယ်ကောင်းလေးတယောက်ကိုရဲတပ်ဖွဲ့ကဖမ်းဆီးထားပါတယ်။အဲ့ဒီပြီးလို့အမိရတဲ့ဆယ်ကျော်သက်တနက်သမားကသူ့အိမ်မှာပဲသူ့ရဲ့မိဘနှစ်ပါးကိုပြစ်တတ်လိုက်ပြီးနောက်ဒေသဆိုင်ရာကောင်းဆောင်တယောက်ကရဲစခန်းကိုတွားရောက်တရင်ပေးပို့ခဲ့တာဖြစ်ပါတယ်။အခင်းဖြစ်ပွားတဲ့အိမ်ကိုရဲတွေရောက်ရှိသွားချိန်မှာဖမ်းဆီးခံမှုထိုင်ပြီးစောင့်နေတဲ့ပြီးကိုရဲတွေတွေ့ခဲ့ရပါတယ်။ပြီးရဲ့အသက်48နှစ်အရွယ်အဖေဖြစ်သူဗန်တွန်ဖာခါကိုနေအပြင်ဘက်ကသူ့ရဲ့ထရက်ကာနာမှာရင်းမတ်နဲ့ညဘက်လက်မောင်းမှာတနတ်ဒဏ်ရာတွေနဲ့တေးဆုံးနေတာကိုတွေ့ခဲ့ရတယ်လို့ရဲတပ်ဖွဲ့ကပြောပါတယ်။ပြီးရဲ့39နှစ်အရွယ်အမေဖြစ်သူကိုေးဖာခါကိုတော့အိမ်ထဲကမိဖို့ကြောင်နာမှာဘိုက်ကိုတနတ်မှန်ထားတဲ့ဒဏ်ရာနဲ့သွေးရည်ထဲမှာတွေ့ခဲ့ရတယ်လို့ရဲတပ်ဖွဲ့ကပြောပါတယ်။ဗန်တွန်ဟာကနဦးမှာအကူအညီတောင်းဖို့အိမ်ကနေထွက်ပြေးဖို့ကြိုးစားခဲ့ပေးမယ်သူ့ဒဏ်ရာတွေပြင်းထန်တာကြောင့်လဲကျသွားခဲ့တာဖြစ်တယ်လို့အဲ့ဒီဖြစ်ရက်ကိုမျက်မြင်တွေ့ခဲ့တဲ့အိန္ဒိချင်းတွေကပြောပါရယ်ပြီးကိုမင်းမြန်းစစ်စေးချိန်မှာတော့သူ့အဖေရဲ့တနက်ကိုရှူပြီးအဖေနဲ့အမေကိုပြစ်တက်လိုက်တယ်ဆိုတာကလွဲပြီးကျန်တဲ့အခြေအနေတွေကိုမပြောပြခဲ့ပါဘူးပြီးဟာတိတ်တဆိတ်နေထိုင်တတ်တဲ့လူငယ်တယောက်ဖြစ်ပြီးစိတ်ကြယောဂအတန်းခံနေရသူဖြစ်တယ်လို့ဒေသဆိုင်ရာခေါင်းဆောင်ကပြောပါရယ်တနက်ကတော့အခြားဒေသမှာရှိတဲ့ဒေသဆိုင်ရာခေါင်းဆောင်ရဲ့လက်ထောက်အဖြစ်အလုပ်လုပ်တဲ့သူ့ဖေရဲ့တနက်ဖြစ်တယ်လို့ယုံကြည်ရပါတယ်။ခိုင်းဆဲကြောတဲ့လူငယ်တွေချာစိတ်တက်ကြတဲ့စိတ်ဖိစီးတဲ့ဝေဒနာခံစားနေရသူအရေးအတွက်ပိုများလာနေတယ်လို့သိရပါတယ်။ပြီးခဲ့တဲ့လကလည်းထိုင်းနိုင်ငံအလဲပိုင်းပြည်နယ်တစ်ခုမှာပညာရေးဆိုင်ရာစွမ်းဆောင်ရည်နဲ့ပတ်သက်လို့စိတ်ကြဝေဒနာခံစားနေရတဲ့အကြောင်းသူတယောက်စာသင်ကျောင်းရဲ့လေးလွာကခုံချပြီးအဆုံးစီရင်ဖို့ကြိုးစားတဲ့ဖြစ်ရပ်တစ်ခုဖြစ်ပွားခဲ့ပါတယ်။ထိုင်းမှာအသက်18နှစ်နဲ့အထက်အရွယ်တွေချာစိတ်တက်ကြတဲ့ဝေဒနာခံစားရသူအရေးအတွက်ပိုများလာတယ်လို့စိတ်ကြမ်းမရေးဌာနကအခုနှစ်ပြုလုပ်ထားတဲ့စစ်တမ်းရလဒ်တွေကဖော်ပြနေပါတယ်။